ကန်ဒီနေဒီဗီဒီယိုထဲမှာတော့ကျွန်တော်တို့ဘယ်သူမှမသိသေးတဲ့ဆန်ဟော့ထဲကရှိုးဝက်ချက်တခုကိုကျွန်တော်ဒီဗီဒီယိုထဲမှာပြောပြပေးသွားမှာပဲဖြစ်ပါတယ်။ဒါသာလို့လေစိတ်ကစားလို့မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်။ကဲဒါဆိုရင်တော့အဲရှိုးဝက်ချက်လေးဘာလဲဆိုတော့ကျွန်တော်တို့တစ်ချက်လောက်ကြည့်လိုက်ရအောင်။ကဲကျွန်တော်တို့စားဟော့ရောက်တဲ့နဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီလိုမျိုးကားတစ်စီးနဲ့မှကျွန်တော်တို့ဒီနေရာကိုကျွန်တော်တို့ပြောချင်တဲ့နေရာပေါ့နော်ကျွန်တော်ဘာလို့ပြမလဲဆိုတော့ကျွန်တော်တို့ဒီမြစ်ကိုကျွန်တော်တို့ဒီကားနဲ့ဖြတ်ပြပါမယ်ဟုတ်ပါတယ်ဒီမြစ်ကိုဒီကားနဲ့ဖြတ်ပြလိုက်ရတဲ့နေရာတွေရှိပါတယ်ကျွန်တော်တို့ဒီတကယ်လို့ပွဲထဲမှာကျွန်တော်တို့ဟိုဘက်ကန်ကနေဒီဘက်ကန်ကိုပူးချင်လို့ပဲဖြစ်ဖြစ်ကျွန်တော်တို့စုံဝင်လာပြီသိတယ်မဟုတ်လားကျွန်တော်တို့မြစ်ကိုဖြတ်ရမယ်အဲ့မှာမြစ်တွေဖြတ်လို့ရှိရင်တော်တော်လေးကိုကျွန်တော်တို့ဘယ်လိုပြောမလဲဆိုတော့အချိန်ကြာမယ်ရေကူးရမယ်ဆိုကျွန်တော်ဒီလိုမျိုးပြိုင်ကားတွေနဲ့ကျွန်တော်ဖြတ်လို့ရပါတယ်โอเคအခုဆိုကျွန်တော်ဖြတ်ပြပါမယ်နော်โอเคကျွန်တော်ဒီနေရာသွားလိုက်ဒီနေရာသွားပြီးသွားလို့ရှိရင်အဲကားတိုက်နေတယ်โอเคနည်းနည်းပိနေတော့များတယ်โอเคကျွန်တော်ဒီနေရာရောက်ပြီပေါ့နော်ကျွန်တော်ဒီနေရာကျွန်တော်တက်တဲ့မောင်းပြမယ်ယိုတွေ့လားဒီနေရာကျွန်တော်တို့ဒီနေရာကျွန်တော်ဒီလိုမျိုးဖြတ်ပြန်လို့ရပါတယ်အဲ့ဒီဥစ္စာကိုကားတွေနဲ့ကျွန်တော်ပြတ်မောင်းလို့ရပါတယ်ဒီဘက်ကနေပြီးတော့ကျွန်တော်ပြန်ဖြတ်မောင်းပါမယ်သူကတော့ပြန်ကားပဲရတယ်ပေါ့နော်ပြန်ကားမဟုတ်မရဘူးလို့တော့ကျွန်တော်တို့တွေစမ်းထားတာပေါ့နော်တော့စမ်းထားတယ်ပြန်ကားမဟုတ်မရဘူးဒီအကြောက်ဆုံးကြားတဲ့ကျွန်တော်တွေတပိတ်နဲ့မောင်းချလိုက်ကျွန်တော်တွေဟိုဘက်ကန်ကူးချင်လို့ရှိရင်ဒီနေရာနဲ့ကျွန်တော်တွေကူးလို့ရပါတယ်စောက်ရမိုက်ပါတယ်ပြန်ပွဲတွေမှာဆိုလဲအတိုင်းပဲကျွန်တော်တွေတချို့ဒီဘယ်လိုပြောမလဲဟိုဘက်ဒီဘက်ကန်ကူးရတော့မယ်ဖြတ်လို့မရတော့ဘူးဆိုရင်တော့ဒီဥစ္စာလေးတိထားရတော့တော်တော်လေးတုံးဝင်ပါတယ်အဲကျွန်တော်နောက်တစ်ခါတော့ပြန်ဖြတ်ပြအောင်မယ်ဟိုဘက်ဒီဘက်ကျွန်တော်နှစ်ခေါက်ရှိပြီနော်ဟေးဟုတ်ကဲ့ let's go okay okay ခဏကျွန်တော်တက်တက်လေးမောင်းလာအောင်မယ် okay ဒီနေရာဟုတ်နော်ဒီကြောက်တုံးကြားတယ်ကြည့်ဟိုကြောက်တုံးနှစ်တုံးကြားเอ้ยโหဖြတ်သွားလို့ရှိရင်စောက်ရမိုက်ဟိုဘက်ဒီကန်ကဟိုဘက်ဒီဘက်ကူးလို့ရရပေါ့เนาะတိုင်ကားတွေနဲ့တော့ဒီလိုမျိုးဖြတ်လို့ရပါတယ်ဘယ်မကျေနပ်ဘူးကွာနောက်တကဒီဘက်ကနေပြန်ဖြတ်ပြအောင်မှာကွာအဲ့တော့ခဏရန်တူဘော့တက်လိုက်အောင်မှာဟောဤဘော့ပြစ်နေတာမဟုတ်ဘော့ပြစ်နေတာမထိဘူးတဲ့ကွာโอเคကျွန်တော်နောက်တစ်ခါပြန်ပြတ်ပြအောင်မှာဘော့လေးပြစ်နေလို့1 2 3အရှိန်နဲ့မောင်းလာဒီနေရာရောက်ဒီကြောက်တော့ကြားတဲ့ပြေးဝေးဟောတွေ့လားဒီဘော်တော့ဒီဘက်ကန်ရောက် Oh my god စောက်ရမ်းတယ်မိုက်ဟာလာဒီဘက်ကန်ကနေပြီးတော့ဒီလိုမျိုးဖြတ်ပြေးဟောပြန်ပွဲတော့မှာဆိုတော်တော်လေးတုံးဝင်တယ်ဒီဟာတိထားလို့ရှိဟောဘက်ကန်ကောင်ကားနဲ့တိုက်မှာကွာစောက်တိတိုက်ကားနဲ့တိုက်လိုက်ပြီနော်တော်တင်တော့တိုင်ကားနဲ့တက်လာ OK ဒီနေရာပါဒီကျွန်းတွေဒီကျွန်းတွေဖြတ်တဲ့ခါကြလို့ရှိရင်ကားနဲ့ဖြတ်လို့ရပါတယ်ကဲဗီဒီယိုကတော့ဒီလောက်ပါပဲကျွန်တော်တို့တိပြပြီးသွားတဲ့လူတွေရှိလားအောက်ကကွန်မန့်တွေမှာကိုတိပြီးသွားတဲ့ကြောင်းတစ်ချက်လောက်ရေးပြခဲ့ပါဦးမတိတဲ့လူတွေရှိလဲကိုမတိတဲ့ကြောင်းကိုဒီဗီဒီယိုကြည့်ပြီးမှတိတဲ့ဆိုတဲ့ကြောင်းအောက်မှာကွန်မန့်ထဲမှာရေးပြခဲ့လို့ရပါတယ်တခြားငယ်ချင်းတွေကိုလည်းကျွန်တော်တို့ပြန်လည်းပြဖို့ပြီးတော့ကျွန်တော်တို့ပြောပြပေးခဲ့လို့ရပါတယ်ကဲဒီကျွန်တော်ဗီဒီယိုလေးကြိုက်နေတဲ့ဆိုရင်တော့ like share နဲ့ပြည့်ချက်ပါဦးလို့ကျွန်တော်ပြောချင်ပါတယ်ကဲအားလုံးပဲနောက်ဗီဒီယိုမှာတွေ့ရပါဗျာအားလုံးပဲ bye bye ပါ